มูมูเนเน่บ่เนาะยังชิบก็เข้าไปอยู่เลยปริตติยาแล้วอย่างตัวรู้สึกแท้บ่เนาะคิดเสียเลยคิดเสียเลยสู่อยู่เลยสึกแท้มาเลยชิมไปแท้อยู่ดอกเนาะปูโบเลยดีมูเนเน่ไอ้ตัวที่ธรรมสิงห์อ่ะปูเปาะอ่ะบ่เนาะภาษายุคดียาแก่มั้ยสู่รู้สึกเนาะมาไอ้ปูเปาะมาบ่เข้าบ่ซอเอาสิ่งยุคตัวปูโบอ่ะบ่ทุกข์ตะมีสู่รอบุญบ่บ่ทุกข์แน่บ่เนาะบ่ทุกข์แน่เลยก็ดีผิดตัวแล้วสิ่งเลยอ่ะรอ ยังเจ้าว่ะกูเนี่ยกูด่าอยู่แล้วผิดตัวป่ะเนาะสออย่างธรรมสิงห์กาดิมูมูเจ้าปูพี่แล้วปูด้วยอะตะวินว่ะป่ะไอ้บาแล้วอะไรฮะธรรมสิงห์ก็ไปแม้เออดีวินพี่แล้วมาเผื่อไม่หาอ๋อเนาะไม่รู้มันไม่เปล่านะเนาะอะไอ้งาตีเลยตัวต้องเอาไปตีไม่เปล่าจ๋าตีนะไม่รู้มาอ๋อเลยไม่เปล่านะไม่เปล่านะเนาะเออพี่ ตัวนี้จะดีมาหาอ่ะเราเชื่อสนองเราไว้เชื่อเราเปล่าหาที่เนี่ยพี่เราดีแล้วเลยอ่ะแม่จ้อยแต่ตัวเฉียงตอนนี้งาเขาเราจ้อยแต่ตัวรู้ว่าจ้อยแต่ตัวยาวเพราะเราจ้อยแม่สูรุ่ยเชื่อแมสตีอ่ะเอาไปแล้วตัวเราลูกว่าไปตัวหางเราไม่ชินดีกว่าลูกว่าไม่ชินดีกว่าเราลงเนี่ยเราไม่แข็งแรงเปล่าอ่ะตอนนี้พี่ดีตัวพี่เขาบอกจริงดีไม่จริงยี่เนี่ยแล้วเนี่ยว่าจะงาเปล่าเนี่ยจะตัวเปล่า พี่น่ะแบบพ่อไม่ใช่เอาเนาะพี่น่ะจูเลยกูเลยสั่งสูตรเดียวมั้งอ่ะกูเนี่ยเออพ่อต้องยังสูตรเลยสูตรอะไรบ้างเนาะอ่ะนึกเป็นยังไงเนาะเลยบรูเลยไม่ติดถ้าติดเชนอ่ะที่ถ้าบรูเลยไม่ติดมาติดตัวรู้เลยกูเลยเนี่ยเดี๋ยวเส้นจานงานได้ไปเลยบรูเลยบ้างเนาะเลยเนี่ยเลยเปล่าจะพอรีต้องเลยเนี่ยสออ่ะถ้าข้ามไม่มาอีบ้างเนาะลูกเชนอ่ะพ่อกูเลยตัวนั้นเสร็จแล้วไปชิดเดียวสูตรเลยอ่ะสอเส้นจานว่าบรูไม่ติ
ော့ဆောင်းခုတ်တတ်ပါတော့ပထမတော့ဟိုဟိုအသေးသေးလေးကိုအဲ့လိုချိန်တင်းတယ်နည်းနည်းစင်ဒါပေမဲ့အဆုံးသက်လေးတွေကမဟုတ်ဘူးတော့အဲ့လိုပဲထင်တယ်မဒီဒီကဘဘို့တည်ရယ်လေမဒီဒီကတည်ရယ်ဆိုတော့ဟိုပထမ3ယောက်မှာလာသူကအတန်းကဝေခွဲများဖြစ်နေမယ်ဘဘို့အတန်းအရင်ကြီးအမ်ခွဲလို့ရတယ်တော့မပါဘူးဘာလို့ဆိုတော့ဟိုထူးခြားတဲ့ unit ဖြစ်တဲ့တန်းတွေမှာပါတယ်ချိန်နိုင်ချိန်လာဟေးဆိုတော့သူနည်းနည်းလေး group sound မှာနည်းနည်းလေးသူစဉ်းစားနေကြတော့ကြက်သေးဆိုရောအဲ့ဒီမှာလည်းတော့တိတော့တိနေပါပြီနောက်တစ်ခါကျတော့ပိုတိသွားအဲ့ဒီမှာကိုရည်ကျေလို့တခုခုပြောရင်ဟာသူတို့မသိအောင်လည်းနေရအောင်ပါဆိုတော့လိန်ရပါလားကိုကလည်းဘယ်မှာဖြစ်ဘူးလားအဲ့လိုညာပြီးပြောတာပြောတတ်ဘူးအမှန်တမ်းပဲပြောတတ်တာဆိုတော့ဘာမှပြောတော့ရက်ကြီးရက်နေလိုက်တယ်ဟုတ်တယ်လည်းမပြောဟုတ်တယ်လည်းမပြောပြီးရင် तू အတီတော့ပြီးတော့ကိုထွန်းကလည်းဟိုခင်နေရောပြီးတော့ရိုက်ကူးရည်လားသူတို့ရွှေရှင်နဲ့သူနဲ့ကြက်တောက်ကြောက်ကသူနဲ့လည်းသူရိုက်ထားတယ်နောက်သူကကိုထွန်းနဲ့ကဟိုဒီချမှုကဲသမီးက music video ထဲမှာကလေးကပြုတ်ဆောင်ခဲ့ရဆိုတော့သူနဲ့အငဲတိနေရောအဲ့နဲ့သူကလည်းခမန်း तू တိပါရမှန်ဝိုင်းနေတော့အဲကြိတ်ပြီးရည်တယ်ချင်းမင်းလေးဆိုတဲ့အချိန်မှာပထမ vest တွေမှာတော့ရုတ်တရက်ပူပူနဲ့မတူအောင်တော့ဆိုရဒါပေမဲ့ high page တွေမှာကျတော့မရတော့ဘူး high page ကကျတော့မူရင်းတန်ထွက်တယ်လေအဲ့မှာမှတိပါဘောပထမတန်ကတော့မတူအောင်တော့ဆိုရgroup sound ပေါ့ group sound မှာကြတော့လေအဲတမယောက်ျားလေးနည်းနည်းဆန် rock ဖက်ကိုတွားပြီးတော့ဆိုဆိုတာပေါ့နော်အဲဒါမဲ့နည်းနည်းလေးပူပူဆိုနေကြပုံစံနဲ့မတူအောင်နည်းနည်းတော့ပြောင်းဆိုရပေါ့ဒါမဲ့တဘလုံးနဲ့ဟောင်းလိုက်ရင်တော့တိတာပေါ့ပူအတန်ဖို့လို့တိတာဘူလို့ဆိုတော့နည်းနည်းအရိုက်ကူးရေးလောက်တာအရှင်းဆိုတာမတူစင်းတာ free ဖြစ်တယ်တမလားရိုက်ကူးရေးလောက်တာကြတော့အရန်စိတ်လက်ပင်ပန်းနေပြောဒီ mask တွေကအရန်ကိုဟိုဒီ mask ဆိုရှင်မျက်နှာနဲ့အရန်ကတ်နေတော့ဒီပမို့တွေဆိုအရန်နာပြီးတော့မှသိရမလားအရန်ကို
စိတ်ပင်ပန်းပြီးတော့မှရိုက်ကြရဲအပြီးတော့ဟိုအမျိုးမျိုးပေါ့နော်ဒီ red carpet တွေတက်တာတို့အဲ့လို program လေးတွေကလည်းဒီမှာစိတ်ဝင်စားစရာလေးတွေကလည်းဖြစ်တယ်အဲ့ဆိုတော့ပါဝင်တဲ့အမှုပညာရှင်တော်များလည်းဟိုသူတို့လည်းအပင်ပန်းကြရတယ်နောက်တစ်ခုကဟိုပရိသတ်တွေကလည်းသူတို့ဘာလုပ်လဲဆိုတာကိုသိကြရပေါ့ရိုးရိုးဘာနဲ့မကြူတော့ဗောနော်လူစိတ်ဝင်စားမှုအများကြီးလဲဖြစ်တယ်ပြီးတော့ခြားနိုင်ငံတွေမှာလည်းအရင်အောင်မြင်တယ်ပြီးတော့အရှိစီဇန်မှာလည်းအရင်အောင်မြင်ခဲ့ပြီးသားဆိုတော့ဒီစီဇန်မှာလည်းထပ်အောင်မြင်လို့လည်းထင်ပါတယ်နောက်ပရိသတ်တွေလည်းအရင်ကြိုက်မယ်လို့ထင်ပါတယ်ဒီ The Messenger မှာဗောနော်ဟိုဝင်ရောက်ပြီးတော့ဖြော်ပြကြတဲ့အနည်းငယ်ချက်အများကြီးပဲအဲ့တော့ဟိုအပိဝလည်းပြောချင်ပါတယ်နောက်တစ်ခုကဒီလိုမျိုးဗောနော်ဟိုရည်စရာမောစရာလေးတွေကိုကြည့်ရင်စိတ်ပန်းဖြေစေခြင်းနဲ့ပေါ့နော်ဟိုဘွားအမောတွေပြေးပါသေးလို့ဆုတောင်းပါတယ်ဟုတ်